မိုးရသည့်ခီးစဉ်အဖြစ်လမ်ပတ်ဆက်သွယ်ရေးကောင်းသည့်လက်ကူရှိလက်တော်အိမ်ဖမ်းများသို့လက်ပတ်နိုင်စွာတဲ့တွင်ကိုတင်ဆက်ပေးပါမယ်ခင်ဗျာ။မိုးရသည့်ကာလမှာရန်ကုန်နှင့်အနီးဆုံးလက်ဖြစ်လမ်ပတ်ဆက်သွယ်ရေးလဲကောင်းတဲ့လက်ကူရှိတထေကျော်ဓာမိန်ပပုရွာလက်တော်အိမ်ပန်းဖြစ်နေရာဖန်ဆားတဲ့နေရာတွေကိုမိုးရသည့်ခီးစဉ်အဖြစ်လာရောက်လက်ပတ်နိုင်တယ်လို့လက်ကူခီးသွားလမ်း
ါတယ်အခုမိုးရွာဒီမှာလဲလက်ကုရှိနေရာချို့ဟာလက်ဘက်ဆက်သွယ်ရေးကောင်းတဲ့အတွက်လာရောက်လက်ဘက်လူသူတွေလက်ဘက်နိုင်တယ်လို့လက်ကုမြို့ခီးသွွားလမ်းညွန်တကူကခုလိုပြောပြထားပါတယ်ဝင်ပါတယ်နေရာဒီမှာတော့တော်တော်များများအုပ်စုတိုက်တွေလာကြတာပေါ့အဲ့လိုမျိုးတွေကုမ္ပဏီတွေရောဘာတွေရောဆိုတော့ကုမ္ပဏီတွေကလည်းလာတယ်တောင်ပြေကုမ္ပဏီဆိုတော့တို့ဝန်ထမ်း staff ပါတယ်လာလောက်တာ staff လိုမျိုးပေါ့လေတို့လာလောက်တယ်နောက်ပြီးတော့ဒီဟိုတို့เจ้าနေပေါ့เจ้าနေကလည်းလာတယ်အဲ့လိုမျိုးလာကြတာနည်းနည်းနဲသွားတာပေါ့နည်းနည်းနဲသွားတာပေါ့ဟိုနေရာဒီလောက်တော့မရှိဘူးပေါ့ဟုတ်ကဲ့ဟုတ်အဲ့ဆိုအဲ့လိုကုမ္ပဏီတို့အဲ့လိုမျိုးဝန်ထမ်းတွေလိုအဲ့ဒီเจ้าသားတွေလိုအပန်းဖြေခြင်းလဲဒါအနည်းဆုံးမှရှိတော့အဲသွားလို့လာလို့ရသေးတယ်ရတယ်ရသေးတယ်ရသေးတယ်ရတယ်နီနာကတော့လေကူကတော့နီနာသွားနေကြတယ်သွားလို့ရပါတယ်ဟိုဟိုအပန်းဖြေပဲထွက်ထွက်ဒီလိုမျိုးလေးတွေနောက်တော့အဲ့ကိုကိုစီဖန်းဆိုတာလေးတခုရှိသေးတယ်ကိုစီဖန်းဆိုတာမျိုးရင်းမှာပဲမျိုးရင်းမှာတိတ်မဝေးဘူးလက်ကူးနဲ့လည်းတိတ်မဝေးဘူးအဲ့ကြသူကကြတော့ဟိုဘာလို့မျိုးပုံစံမျိုးပေါ့ဟိုလမ်းပြီးတော့ကိုကင်လောက်ထားပြီးတော့အဲ့မှာသူခြံတစ်ခုလုံးပြေးပါလို့တာအပန်းဖြေကိုပြေးတာပေါ့နော်အဲ့ဒါအဲ့လည်းကြောင်းနေလာတယ်ကိုအဲ့အင်ဂျင်နီယာစကူးတွေပါရီကဆိုလာတယ်သူရှိတယ်လေတော့သူကတော့ဇွားဆိုင်ထားတာကြီးလည်းမြင်ရမယ်ဟိုအဲ့လိုတော်မျိုးသူအကုန်လုံးပေးထားတာလဲကူမျိုးမှာမိုးများပေမဲ့လည်းသထေကျွန်းဓားပိန်ပပူရွာခိုစီဖန်လဲတော်ကြီးအပန်းဖြေနေရာပါဝင်ရက်စော့တော်များများဟာလမ်းဘက်ဆက်သက်ရေးတွေကောင်းနေလို့မိုးရသည့်ခီးစင်တွေလာရောက်ဖို့အထူးကောင်းမွန်တယ်လို့ဆိုပါတယ်မိုးရသည်မှာလဲကူရှိလဲတော်ကြီးဖန်ချို့မှာယာဒီအလိုက်စပါးဆိုင်တာမှုဆိုင်တာတွေလေးလာနိုင်မှာဖြစ်တယ်လို့စပိန်စီငါးများပကြီးဆွဲကင်းစားစာဖတ်တာနဲ့ Wi-Fi free ပေးတာလို့အရေးပေါ်အစည်းအဝေးတက်တာအင်တာနက်လိုင်းအသုံးပြုတာတွေအတွက်ပါအဆင်ပြေမှာဖြစ်ပါတယ်။လက်ကူမြို့နယ်မှာခီးသွွားဆက်ဆောင်မှုနေရာတွေပေါများတယ်လို့မိုးရသည်မှာလမ်းဘန်ဆက်သွယ်ရေးလဲကောင်းမွန်တဲ့အတွက်ပြည်ပခီးသွွားဝင်ရောက်မှုများအောင်ခီးသွွားလုပ်ငန်းရှင်တွေနဲ့ဟိုတယ်နဲ့ခီးသွွားဝင်ကြီးဌာနအနေနဲ့ခီးသွွားမြင့်တင်မှုတွေဆောင်ရွက်တင်တယ်လို့သိရပါတယ်ခင်ဗျာ။